ခင်ပေါင်းတော်ဝေစိတ်တစားဟင်ကံမွေးကြရင်လူအပ်ချက်နေတော့စစ်မှတ်သူပြောတတ်တဲ့ပုံမှာနှွေတပင်မြတ်တပင်လို့တန်ရောစင်ကိုတေးရပါခဲ့ပါပြီခင်ပေါင်းတော်ဝေဒါပုံမှန်မနက်ခင်းတစ်ခုရဲ့နေစီဦးတို့ဖုတ်ကာတီကရန်နာလေးပါခွေလေကောင်းလေတန်တွင်နေ ငင်းခုံမယ်တချို့အဝေါ်ဆန်းနေတာကိုငှက်ထပ်ပူရကောင်းလားလို့ရည်သွန်းတွေးမယ်တခါမေယူမြင့်မောင်ညာများဇက်အိမ်ခိုင်မှာဘူးကြောင့်ကန်းခေါ်ရုပ်ကျင်းတွင်နေတတ်တည်ပြမယ်ဖက်ကောင်းလေးစကားမများတတ်ပေမယ်တခုခုလိုနေသလိုပါခင်ပေါင်းတတ်ဝေ တယောက်တည်းတည်နိုင်တဲ့အခွင့်အရေးလူသားအလုံးရပြီတာကျွန်တော်သိပါတယ်ကျန်တဲ့ခိုက်တံတွေမှာပစိပစက်လေးတွေများလိုနေမလားလို့တွေးမိတယ်လိုင်းကောင်းဖြူဖြူတွေကြားအတော်အတန်ဝင်ပြည့်နေတာတော့လိငယ်လေးမတော့ခွာနိုင်သေးသလိုတခုခုလိုနေတော့မှာပဲ ချက်တီးလေတို့တော့ဖွာကနေလွင့်ကနေကျစ်ဆံမိပါလေသူခုမှရင်ဖွဲ့ဖွဲ့ရရပါနေတာတွေ့ဘူးတော့ကျွန်တော်ညှို့ဆို့ဖို့အပီးတန်တစ်ခုရှိလိမ်နိုးနေတွင်တွင်ရှာခဲ့ဘူးလေကောင်းမှတန်တရားတွေများအားလုံးကိုအယုံကြည်နေမျက်ရည်လွဲစသဖြင့် ခင်ဖုံးတော်ဝေပြောခဲ့ဘူးတလို့စိတ်ဝင်စားစရာကောင်းလောင်းသူတိသူတက်စောင့်ကြွားကြွားနိုင်စသဖြင့်အဲ့ဒီကောင်းစီတွင်နေရှာခဲ့ဘူးပါလေဘလို့ဖွင့်ဆိုကြလိမ့်မလဲပေါ့ကျွန်တော်ရှာကြည့်တယ်တော်ရီတောင်းတွေမပွေမရလမ်းခုလက်တွေအဖြစ်တင်ရင်လည်းတင်ကြပါစေလေ ခင်ဖုံးတော်ရဲ့ကျွန်တော်ဆိုတာကလေကိုကိုကိုတောင်မကေတင်ခြင်းစရာဝင်လေးမှုလေးပါအလဲကြော်ပြီးလှပခဲ့ရတဲ့မတော်ပုံးနေတော့ကမို့ပါကိုနာမည်ကိုခေါ်ပြီးဘဲငတ်ကိုရှားနေမှမသိတဲ့အုပ်ဝေါငယ်ပါအလွမ်းတွေ မူတူမတ်တနဲ့ခင်ဖုံးတော်ရဲ့6ဖြစ်ခင်းနဲ့ရှမ်းသူတော်ပါဒီတိုင်းသမိုင်းဆက်ရရင်ဘသူမှအနာတရားမဖြစ်ဘူးမဟုတ်လားပြောပါလေတကယ်အပြည့်ရှိသူတွေထွက်ခွာသွားချိန်မှာတောင်ခင်ဖုံးတော်ရဲ့ဂီတနဲ့ပဲပြဿနာတွေဟူလိုက်တဲလိုက်နေကိုပြောပါလေ ဘဲခင်မမပန်းမိတ်မကြဘူးတဲ့ရွက်လာပြီလေတဲ့ဟိုးရှိရှိတော့ကပုံမြင်အစစ်လေးတခုထဲမှာကောင်းကင်ပြလို့ရှိပြတယ်